ကိုမှာအဆောင်အလျှောက်တွေရှိမရှိဘလို့သိမလဲကိုမှာအဆောင်အလျှောက်တွေရှိနေတဲ့အခါဖျားရှိခိုးတဲ့အခါအိမ်ကြောင်ဆုတ်ထိုးခြင်းတစ်ခုခုဖြစ်တော့မယ်ဆိုရင်ကြိုတင်ပြီးမသိစိတ်စက်ထမအာယုံကကြိုမြင်ခြင်းထင်ထားသောအရာတွေဖြစ်လာခြင်းဘေးအန္တရာယ်ရှိတဲ့နေရာဖြစ်နေသောအခါသွားမယ်လို့စဉ်းစားထားပေမဲ့အမျိုးမျိုးပြက်ခြင်းမသွားဖြစ်အောင်အကြောင်းကိစ္စတွေပေါ်လာခြင်းမေတ္တာပို့အမျှဝေတဲ့အခါစိတ်သိမ်းနေထားလာခြင်းဒုက္ခရောက်တော့မယ်ဆိုတိုင်းစိတ်ကမြတ်စွာဘုရားဓမ္မမဟုတ်ပုဂ္ဂိုလ်တစ်ပါးပါးကိုတိုင်တယ်လိုက်ုံနဲ့အဲ့ဒီရောက်လာမဲ့ဒုက္ခတွေလွဲချော့သွားတတ်ခြင်းအသက်အန္တရာယ်အမျိုးမျိုးမှကင်းလွတ်ဖို့ခြင်းအခက်အခဲများပေါ်ပေါက်လာတော့လေမထင်မှတ်ပဲကုညီမဲ့လူနဲ့တွေ့ရခြင်းဓာရီကြုံတွေ့ခံစားရလည်းရှိပါလေ။ရတနာသုံးပါးကိုမပြတ်စည်းကပ်ကိုးကွယ်သူတွေဟာကိုယ်ဆောင်တဲ့ပါဝင်နတ်မြတ်နှကောင်းတွေရဲ့ဆောင်းလျှောက်ခြင်းကိုလည်းခံယူရရှိနိုင်ပါလေ။ဒါကြောင့်နေ့စဉ်ကောင်းမှုကုသိုလ်တစ်ခုခုပြုလုပ်ပြီးတိုင်းကုသိုလ်များစုဆောင်းနိုင်ကြပါသည်။နေ့စဉ်ကောင်းမှုကုသိုလ်တစ်ခုခုပြုလုပ်ပြီးတိုင်းမိမိရဲ့ဘဝအဆက်ဆက်ကတော်ဆက်ခဲ့မှုတွေမမြဲမြံသောပုံကိုယ်တွေမမြဲမြံသောတရဝါတွေမမြဲမြံသောပုံဌာနအတိတိမှပုံကိုယ်အပေါင်းကိုမေတ္တာပို့အမျှဝေပါမိမိကိုစောင့်ရှောက်တဲ့ကိုယ်ဆောင်နှကအစစောင့်ရှောက်တဲ့ပုံကိုယ်သူတွေနှကောင်းနှမျက်တွေဘဝအဆက်ဆက်ကတော်ဆက်ခဲ့တဲ့ပုံကိုယ်တွေအားလုံးကိုလည်းမေတ္တာပို့အမျှဝေပါဒီလိုလုပ်ရင်သင်ထူးထူးခြားခြားအကျိုးတရားတွေကိုတစ်နှစ်အတွင်းတည်တည်တသာကြီးကိုခံစားရလာမှာပဲဖြစ်ပါတယ်ဒါကတော့ကို့မှာအဆောင်အလျှောက်တွေရှိနေတဲ့အခါဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။